စကိုင်းမီနဲ့အမ်းမြို့မှာဖွင့်လှစ်ထားတဲ့ဆပေးရှောင်းစကန်တစ်ခုမှာလူဦးရေတထောင်ခန့်ရှိလာပြီးလက်ရှိမိုးရသည့်ကြောင့်စာဝတ်နေရေးနဲ့နေထိုင်ရေးအခက်အခဲများဖြစ်ပေါ်နေတယ်လို့အမှတ်၁ဆပေးရှောင်းစကန်မှာဥက္ကဋ္ဌဖြစ်သူဦးတန်းချိုကမြစည်းမတင်ဌာနကိုတည်ပြပြကြားခဲ့ပါတယ်။ ပြောလို့ပေါ်လို့လာကြတော့ပါပြီလေအဲ့ဒါဆိုတော့အဲ့ဒီနာရီကလည်းပဲသူကကျွန်တော်တို့လက်စီစနိုင်ရခါကသူကြည့်တဲ့အခါကျမျိုးပေါ်ဝင်တက်လာကြတယ်စပန်းအောင်အားမှာကတော့ဆက်ချောင်းချစ်နေနှစ်ပြည့်ပေါ်ဆက်လာတာကလူကြီးကအဲ့ဒီကလူကြီးလေးရာကျော်လောက်ရှိတယ်သူကတော့လူကြီးကျော်တစ်ချောင်းပြီတော့မှာအဲ့ဒါဆိုတော့လူကြီးကျော်တစ်ချောင်းပြီတော့မှာအဲ့ဒါဆိုတော့လူကြီးကျော်တစ်ချောင်းပြီတော့မှာအဲ့ဒါဆိ
နားလည်မှုလွယ်မှခက်ခြင်းဖြစ်ကြောင်းနဲ့ဇော်လာ၂၆ရက်နေ့တွင်လည်း၎င်းထုတ်ပြန်ခဲ့တဲ့နယ်မြေရှင်းလင်းညွှန်ကြားစာကိုရခိုင်ပြည်နယ်လုံခြုံရေးနှင့်နေဆက်ရေးအဝန်ကြီးကရုပ်သိမ်းပေဖြတ်လိုက်ကြောင်းသိရှိရပါတယ်။တမတော်မှာစစ်စင်ရေးလှုပ်ဆောင်မဲ့ကြေးရပကလုံခြုံရေးအရဆိုရင်ရတဲ့အတွက်လွတ်တော်ကိုယ်စားလှယ်ပင်သွားလာရပြီမရကြောင်းကိုမြို့သားလွတ်တော်ကိုယ်စားလှယ်တော်ထုမိ
ဆိုတော့တလက်ဖက်ခန်းကလုံကြုံရေးကိုလုံကြုံရေးကိုစိုးရင်ရတဲ့အချိန်တွေရှိခဲ့ဆိုတော့ကြောင့်မလို့ကျမကိုယ်တိုင်နေပြီးတော့သွားလို့နာလို့မရတဲ့အချိန်တွေပေါ့အဲ့ဖက်မှာလည်းပဲကျမကြည့်သူတွေနေပြီးတော့ဒီအစားတော့ဒီရိတ်ခါလမ်းကြောင်းတွေနေပြီးတော့ခက်တောက်ထားရတယ်ရှိတဲ့အတွက်ကြောင့်မလို့ဒီအစားတော့နဲ့ပတ်သက်ပြီးတော့ဒီစိပေးဆောင်ခြေတမာရောပြီးလို့ရှိရင်ဒီရွာတွေမှာတော့တလက်ခက်ဖက်
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီက